โอเคป่ะอารมณ์มิงลาป่ะจารย์เราทีนี้ติดคําทะชิงก็တော့บอร์ดเราต้องสู้ท่าได้ทะชิงไปဖြစ်ပါတယ်ဆိုတော့ဒီဆုံးทะชิงมาပါတယ်ขอเลยเก็บไว้ကျွန်တော်တို့ဒီနေ့ဒီခမဲ့တချင်ကတော့ border တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေပြပါမယ်
Tak mencapai kemimpian.